မြေပြည်တော်ကောင်စီနယ်မြေမှာ NLD ရုံးခွဲဖွင့်လှစ်ဖို့အတွက်မြေ16ဧကကို73,400ကျော်နဲ့ဝယ်ယူထားတယ်လို့ဗဟိုအလုံးမှုဆောင်ကော်မတီဝင်ဒေါက်တာမေဝင်းမြင့်ကပြောပါရယ်ဖေဖော်ဝါရီလ26ရက်နေ့ကပြုလုပ်တဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမစမီမှာဒေါက်တာမေဝင်းမြင့်ကပါတီရမငွေအဖြစ်25ခိုင်နှုန်းကောက်ခံမှုအခြေအနေတွေပြည်လဲသုံးဆွဲတဲ့အခြေအနေတွေနဲ့ပတ်သက်ပြီးမီဒီယာတွေကိုရှင်းလင်းပြောကြားရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါရယ်ဒါမှအထူးဆက်ချားရပါလဲဆိုလို့ရှိရင်ခုဒီပြည်တော်ကောင်စီမှာဒီဒီပြည်တော်မှာနောက်ထပ် NLD ရုံးခွဲဖွင့်မယ်အဲ့တော့အဲ့တော့16ကရှိတဲ့မြေကိုဝယ်ထားတာကသိန်းပေါင်း1,445နဲ့ဝယ်ထားယူသွားပြီဒါမှမဆောက်ရသေးဘူးကွာနော်ဒါရဲအဲ့လို30ပဲဆက်ပေါ့ပါတီရမငွေအဖြစ်လာစဉ်ကောက်ခံနေပြီးဒုတိယအကြိမ်လွှတ်တော်တက်တမ်းစတင်ကြတဲ့က25ခိုင်နှုန်းကောက်ခံခဲ့တာဖြစ်ကြောင်းနိုင်ငံတော်သမ္မတနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ပြည်တော်စုဝင်ကြီးတွေကိုလာစဉ်ကောက်ခံနေကြောင်းလဲဒေါက်တာမေဝင်းမြင့်ကပြောပါတယ်ဒီရံပုံကိစ္စကဒီကဘာကြောင့်ပြန်ရှိနေဆိုတော့ဒီရံပုံကိစ္စကိုကောက်ခံတာအတရားတောင်းခံပြီးကောက်ခံပြီးတော့အလို့ဖွဲ့တယ်မှာဒေါက်ရှင်ပုံပါတယ်ဒေါက်တာလူရှင်ပုံပါတယ်နိုင်ငံကျော်ပါတယ်ဒါတော့ဒါအဲ့လိုကဓာတ်စင်ကောက်တာပေါ့နော်ဘယ်ခေတ်ဆက်ကောက်လို့ဆိုအဲ့လိုဆက်ပြီးတော့ဒီဒုတိယအကြိမ်ဖြစ်တော်နေဆက်ကောက်တယ်နော်ဆက်ပြောမယ်ဒီဆက်ကောက်တဲ့ကအဲ့လို25ရက်ကိုကောက်တယ်ဒီခါမှာဒီအချွေပန်းဆိုတဲ့နိုင်ငံသမ္မတကဆက်နော်နိုင်ငံတော်တိုင်ပင်ခုကဆက်နော်အလုံးပါတယ်ပြောင်းစုဝင်ကြီးတွေက NLD ကိုစားရုပ်ကိုကြီးတွေကောက်တာဟုတ် NLD ဖွဲ့ဝင်ဖွဲ့တော်မကောက်ဘူးတနေ့ပြည်တယ်ဝင်ကြီးအားလုံးပါတယ်တော်တော်ကိုယ်တိုင်အားလုံးပါတယ်ဒီလိုပါတယ်ပြတလားတလားကိုအဲ့လိုဘယ်လောက်ရဆိုသိန်းပေါင်း1,100လောက်ဗျာလာစဉ်ကောက်ခံနေတဲ့ပါတီရံမုံငွေတွေကိုတိုင်းဒေသကြီးပြည်내အဆင့်ရုံးတွေအတွက်7,900စီမြို့နယ်တွေအတွက်7,150စီစသဖြင့်ခွဲဝေပေးထားတယ်လို့လည်းဒေါက်တာမေဝင်းမြင့်ကပြောပါဗျာအဲ့လိုရဲ့ခေါင်းဆောင်ကပါပြောတဲ့ဆိုရင်ဒီဒီလိုမြင်ရရင်လည်းပါတီရုံးအတွက်ပြီးသွားဘူးနော်ဒီဘက်တိုက်ခန်းနေနော်ဒီဘက်အဆောက်အဦဘယူရောက်ဆိုတော့ကိုယ်ပ္ပဆန်လက်ကိုပါတီရုံးဆောက်မှာဖြစ်တဲ့အတွက်ပြန်ပြော့ပေးတာပေါ့နော်ဒါတို့ပြန်ဆောင်မှာတိုင်းတပြည်နယ်အဆင့်ကို3,900ပေးတယ်မြို့နယ်တမြို့နယ်ကို3,150ပေးတယ်နော်ဒီလိုပြီးခဲ့တာဟုတ်ဒီလိုဒီချိန်ရောက်လာတဲ့အခါကျတော့ပြည်နယ်ရုံးတွေကရှမ်းပြည်ကျတော့ကျေတဲ့အတွက်3ရုံးပေးတယ်အဲ့လိုကနော်3ရုံးပေးခါကျတော့အကုန်လုံးအသေးထုတ်ကြပြီးတော့မှာလက်ကျန်ကမန္တလေးတိုင်းမထုတ်ရသေးဘူးမုံပြည်နယ်မထုတ်ရသေးဘူးရှမ်းပြည်တို့ဆိုတာဒီတော့ကျန်တာ3,900ပေးရမှာ3,150ပေးထားတာတို့အဲ့တန်းပြည်134ကျုံပေးပြီးသွားပြီ3,900တော့ရှင်းပြတယ်မှာအန်တို့ဒီငွေဖျက်သုံးတဲ့ပစံကတော့တန်းပေါင်း1,850ဒါပြောရဖြစ်ပါတယ်နော်ဒါအန်တို့ပြန်သုံးလိုက်တာပေါ့နော်NLD ပါတီအနေနဲ့ဖေဖော်ဝါရီလ23ရက်နေ့နဲ့24ရက်နေ့တွေကဒုတိယဗဟိုကော်မတီဒုတိယအကြိမ်ပုံမှန်အစည်းအဝေးပြုလုပ်ခဲ့ပြီးဆုံးဖြတ်ချက်6ချက်ရွှေလုံငန်းစဉ်5ချက်ထုတ်ပြန်ထားပါတယ်